မိတ်ဆွေများအားလုံးမင်္ဂလာပါတမွန် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်မကြာခဏဆိုသလိုလူဝင်စားဖြစ်ရက်တွေဟာကျွန်တော်တို့ပတ်ဝန်းကျင်တွေမှာတော့၎င်းစာအုပ်တွေမှာတော့၎င်းဖတ်ပူကြားဖူးကြမှာပါကဘာအရရမှာလည်းအတိတ်ဘဝကိုကောင်းကောင်းချင်းမှတ်မိနေပြီးတေးသေးချာချာပြောပြနိုင်တဲ့ကလေးတွေတစ်ခါတလေထွက်ပေါ်လာလေးရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီတစ်ခါမိတ်ဆွေတို့အတွက်လူဝင်စားအကြောင်းတွေကိုတင်ဆက်ပေးခြင်းပါတယ်စီစဉ်မစမီကျွန်တော်ရဲ့တမွန် channel ကို subscribe မနှိပ်ရသေးရင် subscribe နှိပ်ပြီးအားပေးလိုက်ကြပါဦးလို့တောင်းဆိုလိုက်ပါတယ်ဗျတိတ်ဘဝကိုယုံကြည်လက်ခံကြတဲ့သူတွေကတော့ဖြစ်ရဖြစ်စဉ်လို့သာမှတ်ယူပြီးစိတ်မဝင်စားကြပါဘူးယုံကြည်မှုမရှိတဲ့သူတွေကလည်းခလေးရဲ့ပေါက်ကရပြောတဲ့စကားဆိုပြီးအလေးမထားပဲမေ့ပြစ်လိုက်ကြတာကများပါတယ်မယုံကြည်လက်မခံလို့သူတွေကအဲ့ဒီဖြစ်ရအားလုံးဟာလိမ်လည်နေတဲ့ဖြစ်ရတွေသာဖြစ်ကြတယ်ဆိုပြီးစွပ်စွဲကြပါတယ်ဒါပေမဲ့စဉ်းစားစရာကတော့လူဝင်စားဖြစ်ရတွေကိုလှုပ်ချံပြီးလိမ်လည်ဖို့ကတော့လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးအသက်3နှစ်သားကလေးကိုမိဘဆွေမျိုးတွေကအပင်ပန်းခံဆက်တွေတိုက်ပြီးအချိန်ကုန်ခံသင်ပေးမှရပါလိမ့်မယ်သူတေသနာပညာရှင်တွေရဲ့ရှေ့မှာတေဆုံးသူရဲ့ဆွေမျိုးသားချင်းတွေရဲ့ကိုရေးကိုရာအကြောင်းတွေဘဝဟောင်းကပိုင်ဆိုင်ခဲ့တဲ့ပစ္စည်းတွေဝယ်ယူခဲ့တဲ့နေရာတွေစတဲ့သူတေသနာပညာရှင်တွေမေးသမျှကိုအသေးစိတ်ခွဲခြားပြီးအချက်ပေါင်းများစွာကိုမှတ်မိအောင်3နှစ်သားကလေးတွေဖို့တော့အလို့ကျက်သင်ယူထားဖို့ဒီလောက်လွယ်ကူပါမလားဗျဒီအချက်တွေနဲ့အခြားစဉ်းစားစရာအချက်များစွာကိုထောက်ဆပြီးသူတေသနာပညာရှင်တွေပြုစုထားတဲ့ထောင်နဲ့ချီပြီးရှိတဲ့လူဝင်စားဖြစ်ရအားလုံးမှာလောက်ကျန်ခွင်စင်ထားတဲ့ဖြစ်ရတွေသာဖြစ်တယ်ဆိုပြီးတော့ပြောလို့မရဘူးဗျ Virginia တက္ကသိုလ်ပရအစိတ်တဗေဒပေါမခဒေါက်တာလန်စတီဗင်ဆန်ဟာကဘာတလွှားကနိုင်ငံပေါင်းများစွာကိုတွားရောက်ပြီးလူဝင်စားဆိုသူတွေကိုစုံစမ်းလေ့လာခဲ့တဲ့လူဝင်စားဖြစ်ရတွေမှာဖြစ်ရပေါင်း 3,000 ကျော်ရှိနေပြီဖြစ်ပါတယ်လူဝင်စားဖြစ်ရတွေမှာထင်ရှားတဲ့လက္ခဏာ၄ခုကိုတွေ့ရပါလိမ့်မယ်အဲ့ဒါတွေကတော့နံပါတ်၁လူဝင်စားဖြစ်တဲ့ဆိုတဲ့သူဟာကလေးအရွယ်အသက်၃နှစ်လောက်ကစပြီးသူ့ရဲ့အတိတ်ဘဝအကြောင်းကိုမှန်ကန်စွာပြောပြနိုင်ခြင်းနံပါတ်၂ဘဝဟောင်းကမိဘဆွေမျိုးသားချင်းတွေမိတ်ဆွေအပေါင်းအသင်တွေနေရာဌာနနဲ့ကိုယ်ပိုင်ပစ္စည်းတွေကိုကောင်းကောင်းကြီးခွဲခြားမမိခြင်းနံပါတ်၃မိမိဘဝဟောင်းနဲ့ပတ်သက်ပြီးစိတ်လှုပ်ရှားခံစားမှုရှိခြင်းဘဝဟောင်းကလူတွေနေရာဌာနတွေနဲ့ဖြစ်ပျက်မှုတွေဟာချစ်စိတ်မုန်းစိတ်ကြောက်စိတ်စတာတွေကိုဖြစ်ပေါ်စေခြင်းနံပါတ်၄လူဝင်စားဆိုသူနဲ့ဆိုင်ရာအတိတ်ဘဝပုံကူမှာဇယိုက်ဝါသနာတွေတူညီမှုရှိကြခြင်းစတဲ့လက္ခဏာတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်အခုဘရာဇီးနိုင်ငံကလူဝင်စားဆိုင်မွန်နီအကြောင်းကိုပြောပြပေးခြင်းပါတယ်။ဘရာဇီးနိုင်ငံကလူဝင်စားသုတေသနဌာနကတွေ့ရှိခဲ့တဲ့ဆိုင်မွန်နီဟာဘရာဇီးနိုင်ငံသူဖြစ်ပါလျက်ငယ်စဉ်ကတည်းကပဲအီတလီယန်စကားကိုပြောဆိုနိုင်ပါတယ်။သူနဲ့အတူနေထိုင်တဲ့မိဘဆွေမျိုးသားချင်းတွေနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းတွေကလည်းအီတလီယန်စကားကိုပြောဆိုတတ်တဲ့လူတွေစိတ်ဝင်စားလေ့လာတဲ့လူတွေလည်းမရှိဘူးဗျသို့သောဆိုင်မွန်နီဟာစကားပြောတတ်တဲ့အရွယ်ကစပြီးအီတလီယန်စကားကိုထူးထူးခြားခြားစပြောပါတယ်ဗျနှစ်နှစ်အရွယ်မှာအီတလီယန်စကားကိုတွတ်တွတ်လက်လက်ပြောဆိုနိုင်တဲ့အပြင်အီတလီယန်ကဗျာတွေကိုလည်းရွတ်ဆိုနိုင်တယ်ဗျလေးရန်တန်တွေကြားရင်ကြောက်လက်တကြားဖြစ်နေတတ်ပါတယ်သူ့ရဲ့အတိတ်ဘဝအကြောင်းကိုပြောပြတော့သူဟာဘဝဟောင်းကအီတလီရောမမြို့မှာရှိတဲ့မိဘမဲ့အကြောင်းမှာနေခဲ့ရကြောင်းအင်ဂျလီနာလို့ခေါ်ကြောင်းတနေ့မှာဘုံကျဲလီရင်တွေဟာရောမမျိုးပေါ်ကိုဘုံကျဲချတော့သူတို့မိပမဲ့အကြောင်းကိုထိမှန်ခဲ့ကြောင်းဘုံကျဲတဲ့အချိန်မှာဒီကိုယ်လုံးဖူကနေဖြစ်ပြီးကောင်းကင်ဘုံကိုရောက်သွားခဲ့ကြောင်းသုံးနှစ်အရွယ်ဆိုင်မွန်ကသူ့ရဲ့အတိတ်ဘဝအကြောင်းကိုပြောပြခဲ့ပါတယ်ဒီဖြစ်ရပ်ကိုမိတ်ဆွေတို့ဘယ်လိုထင်မြင်လဲဗျဟုတ်ကဲ့နောက်တစ်ခုကတော့လက်ပနွန်ပြည်ကလူဝင်စားဖြစ်ရပ်ပဲဖြစ်ပါတယ်လက်ပနွန်ပြည်ခေါ်နေရောရွာကအီမတ်ဟာအသက်နှစ်နှစ်အရွယ်မှာအထိတ်ဘဝကသူနေခဲ့တဲ့ခရီးဘီရွာနဲ့ဘဝဟောင်းကမိဘတွေအခြားလူတွေပိုင်ဆိုင်ခဲ့တဲ့ပစ္စည်းတွေအကြောင်းတောထဲမှာအမဲလိုက်ထွက်ပုံပတ်စကားမှောက်ပြီးတည်ဆုံခဲ့ပုံချောမောလှပတဲ့မယငယ်အကြောင်းနဲ့အခြားဖြစ်ရပ်တွေကိုလက်ရှိမိဘဆွေမျိုးတွေကိုပြောပြလေ့ရှိပါတယ်ဘဝဟောင်းကခရီးဘီကြီးရွာလေးကိုတွားလို့ကြောင်းလဲမကြမကြပူဇော်တတ်တယ်ဗျစိတ်ဝိညာဉ်သူတေသနာပညာရှင်ဒေါက်တာစတီဗင်ဆန်ဟာအီမတ်နေထိုင်ရာကော်နယ်ရောရွာကိုသွားရောက်တဲ့အချိန်မှာလူဝင်စားအီမတ်နဲ့သူ့ရဲ့မိဘတွေကကာရီပီကြေးရွာကိုမသွားရသေးပါဘူးစတီဗင်ဆန်အဖွဲ့နဲ့အတူလူဝင်စားလေးအီမတ်နဲ့သူ့ရဲ့မိဘတွေဟာကာရီပီကြေးရွာကိုသူ့တေသနာခရီးအဖြစ်သွားခဲ့ကြပါတယ်
ဤမှာခရီးပီကြေးရွာကိုရောက်တဲ့အခါမှာတော့ဘဝဟောင်းကဆွေမျိုးတွေမိတ်ဆွေတွေနဲ့လှပတဲ့မယံငယ်တို့ကိုကောင်းကောင်းကြီးမှတ်မိနေပြီးသူတို့အကြောင်းကိုပြောပြနိုင်တယ်ဗျ။သူတည်တနာပညာရှင်တွေကဤမှတ်ပြောပြတဲ့ဘဝဟောင်းကအကြောင်းတွေကိုအသေးစိတ်စုံစမ်းလေ့လာကြည့်တော့မှန်ကန်မှုရှိကြောင်းကိုသိခဲ့ရပါတယ်။အတိတ်ဘဝကမသေးမီနောက်ဆုံးပြောခဲ့တဲ့စကားကိုတော့ဤမှတ်ကပြန်ပြောပြတဲ့အခါဘဝဟောင်းကဆွေမျိုးတွေကနေမှန်ကန်ကြောင်းအတည်ပြုပေးခဲ့ပါတယ်။ဤမှတ်ဟာဘတ်စကားကိုမြင်ရင်ကြောက်တတ်တော့သူ့ရဲ့အတိတ်ဘဝကဘတ်စကားမှောက်ပြီးတည်ဆုံးခဲ့ကြောင်းသိရပါတယ်။ဤမှတ်ရဲ့မိဘအတိုင်းဝိုင်းမှာပြင်သစ်စကားကိုတက်မြောက်သူမရှိပေမဲ့ကလေးဘဝမှာပဲပြင်သစ်ဘာသာစကားကိုမြန်မြန်ကြီးတက်မြောက်ခဲ့ပြီးထူးချွန်တဲ့ဤမှတ်ဟာဘဝဟောင်းကပြင်သစ်စစ်တပ်မှာအမှုထမ်းပူးပြီးပြင်သစ်စကားကိုကောင်းစွာပြောတတ်သူဖြစ်ကြောင်းသိခဲ့ရတယ်ဗျ။ငငယ်ရွယ်ရွယ်နဲ့တောထွက်အမဲလိုက်တာကိုစိတ်အားထက်သန်နေတဲ့ဤမတ်ဟာသူ့ရဲ့ဘဝအဟောင်းကလည်းအမဲလိုက်တာကိုအလွန်ဝါသနာပါခဲ့ကြောင်းပြောပြခဲ့ပါတယ်။သူ့ဒေသနာပညာရှင်တွေအရကလေးတွေရဲ့အထုံဝါသနာဟာရှေ့ဘဝအဟောင်းနဲ့ဆက်ဆက်နေတတ်တယ်။ဘာသာရေးမှာစိတ်ဝင်စားတဲ့ကလေးတွေမှာဘဝအဟောင်းကဖရာတရားကြည်ညိုတဲ့သူတွေဖြစ်နေကြပါတယ်။မွေများကိုမကြောက်ပဲစိတ်ဝင်စားတဲ့ကလေးတဦးမှာအရင်ဘဝကတခိုးလူစိုးရိယံကနေကာကွယ်ဖို့အိမ်မှာမွေဟောက်တကောင်မွေးခဲ့ဘူးတဲ့အမျိုးသမီးတူဖြစ်ခဲ့ဘူးကြောင်သိရပါတယ်။လူဝင်စားဖြစ်ရတွင်မှာကလေးဟာအချို့အစားအသောက်တွေကိုကြိုက်ပြီးအချို့ကိုမကြိုက်တာတွေမှာလဲဘဝဟောင်းကလက္ခဏာအချင်းရာတွေနဲ့တူပါတယ်။အရက်တောက်ချင်တဲ့ကလေး၃ယောက်နဲ့ဆေးလေးတောက်ချင်စိတ်ပြင်းပြနေတဲ့ကလေးတူမှာအရင်ဘဝကအလွန်အရက်ကြိုက်တဲ့သူတွေနဲ့ဆေးလေးကြိုက်သူတွေဖြစ်နေကြတယ်လို့ဆိုပါတယ်။သူတေသနာပညာရှင်တွေရဲ့တွေးရှိချက်တွေကိုထောက်ဆရရင်အချို့ကလေးတွေဟာအတိတ်ဘဝကိုလုံးဝမမှတ်မိပဲနေစေအောင်တော့သူတို့ရဲ့ထူးခြားတဲ့ဝါသနာတွေအစွဲလန်းတွေမှာဘဝဟောင်းကပါလာတဲ့ဝါသနာတွေဖြစ်ပါလိမ့်မယ်။နမေကျော်ဂျာမန်ဂီတပညာရှင်ဂျော့ဖရီဒရစ်ကန်ဒော်ရဲ့မိဘဆွေမျိုးတွေကဂီတကိုလုံးဝစိတ်မဝင်စားတဲ့အပြင်ဆရာဝန်ဖြစ်သူဖတ်ခင်ဟာဂီတနဲ့ပတ်သက်ပြီးတင်းတင်းကြပ်ကြပ်ပိတ်ပင်တမ်းမြစ်ခဲ့တော်လဲဟန်ဒော်ဟာအနုပညာလောကတွင်အောင်မြင်တော်ကြားခဲ့ပါတယ်။ဖလော်ရစ်နိုက်တင်ဂေးဟာကလေးဘဝကပဲသူနာပြုလုပ်ငန်းကိုစိတ်ဝင်စားပြီးမိဘဆွေမျိုးများပိတ်ပင်နေသည့်ကြားမှစန့်ကျင်ကသူနာပြုဆရာမအဖြစ်ထင်ရှားလာခဲ့ပါတယ်။ကလေးဘဝမှာအတတ်ပညာတစ်ခုခုဥပမာအာကစားဂီတပကြီးစာပေကိုမိဘဆွေမျိုးတွေကအာမပေးတဲ့ကြားမှာပဲအထူးတလည်အာယုံစိုက်တင်ကြားစရာမလိုပဲအလွယ်တကူကျွမ်းကျင်တက်မြောက်ကြသူတွေကိုကျွန်တော်တို့ပတ်ဝန်းကျင်မှာလည်းတစ်ခါတရံတွေ့နိုင်ပါတယ်သူတို့ဟာဘဝဟောင်းကိုလုံးဝမမှတ်မိကြပါဘူးဒါပေမဲ့မျက်မှောက်မှာအကြောင်းတရားရှာမရတဲ့သူတို့ရဲ့စိတ်ဝင်စားမှုနဲ့ကျွမ်းကျင်လိမ္မာမှုတွေဟာဘဝဟောင်းကပါလာတယ်လို့ယူဆဖွယ်ရရှိနေတယ်ဗျဗုဒ္ဓဘုရားရှင်လက်ထက်တော်အခါကယဟန်ငယ်တစ်ပါးဟာအတုပကမ္မထံကိုဝါရင်သုံးလကာလပတ်လုံးတင်မကတစောင်းမုံလပြည့်နေအထိပွားများတော်လဲတရားတိုးတက်မှုမရှိပါဘူးလက်ရတော်ရန်ရှင်သာရိပုတ္တရာကမြတ်ဗုဒ္ဓထံချင့်ကပ်ပြီးအဲ့ဒီယဟန်ငယ်အတွက်ကမ္မထံတောင်းပေးရာဗုဒ္ဓမြတ်စွာဟာပရမကြာညိုပန်းတပွင့်ကိုဖန်ဆင်းပေးတော်မူပြီးအဲ့ဒီယဟန်ငယ်ကိုပေးတော်မူပါတယ်အဲ့ဒီနောက်ဗုဒ္ဓဟာယဟန်ငယ်ကိုစေတဝန်ကျောင်းရဲ့အနောက်တောင်တောင်မှာရှိတဲ့ရေကန်နီးမှာကတိုင်းဝန်းအဖြစ်ပရမပန်းပွင့်ကိုကြည့်ရှုရင်နီလကမ္မထံကိုအာယုံဆိုင်ရှုမှတ်ပွားများဖို့အတွက်မှာကြားလိုက်ပါတယ်အဲ့ဒီယဟန်ငယ်ဟာမြတ်ဗုဒ္ဓချီးမြှင့်လိုက်တဲ့ပရမကျောင်းပွင့်နဲ့ကမ္မထံအာထုပ်ပွားများလိုက်တော့အဲ့ဒီနေ့နေမဝင်မိမှာပဲမညံဖုန်ညံရပြီးနိဗ္ဗာန်စခန်းကိုတက်လှမ်းနိုင်ခဲ့ပါတယ်ယဟန်ငယ်ဟာအတိတ်ကဘဝပေါင်း900တိုင်အောင်ရွှေပရိန်သာဖြစ်ခဲ့လို့ရွှေပန်းရွှေခက်တွေထုလုပ်ခြင်းမှာအထုံပါရမီရင့်တန်ကြောင်းကိုဗုဒ္ဓဟာတည်မြင်တော်မူတဲ့အတွက်ကြောင့်အဲ့ဒီယဟန်ငယ်ရဲ့ပါရမီနဲ့လိုက်ဖက်တဲ့ကမ္မထံကိုရှုပွားစေတဲ့အတွက်ကြောင့်အချိန်တိုအတွင်းတရားထူးရသွားခြင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်အခုတင်ဆက်ပေးသွားတာကတော့လူဝင်စားမှုနဲ့အခြားဖြစ်ရပ်တွေကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။မိတ်ဆွေတို့ကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်။မိတ်ဆွေတို့ရဲ့တငယ်ချင်းတွေပတ်ဝန်းကျင်တွေမှာလူဝင်စားမှုတွေရှိခဲ့တယ်ဆိုရင်အခြားသူတွေလည်းသိရအောင်ဒီဗီဒီယိုရဲ့အောက်မှာ comment တွေနဲ့မျှဝေပေးဖို့တောင်းဆိုချင်ပါတယ်။အဆုံးထိကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဗျ။ဟုတ်ကဲ့နောက်အပတ်မှာလဲမိတ်ဆွေတို့အတွက်စိတ်ဝင်စားစရာအကြောင်းအရာတွေဗဟုသုတတွေစိတ်ခွန်အားဖြင့်ဗီဒီယိုတွေကိုဘယ်လိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်ကျွန်တော်ရဲ့ channel ကို like share subscribe နှိပ်ပြီးအခြားသူတွေကိုလည်းဗဟုသုတရအောင်မျှဝေပေးဖို့တောင်းဆိုရင်ကျွန်တော်ရဲ့တင်ဆက်မှုကိုဒီမှာပဲရနာခွင့်ပြုပါ